နိုင်ငံဖြတ်ကျော်ရာဇဝဲခိုင်းတွင်ရလုံရမယ်ဆိုပြီးလိမ့်လဲခုယူခြင်းခင်ရပြီးမြန်မာနိုင်ငံကိုရရှိခဲ့တဲ့အိန္ဒိယနိုင်ငံသားရှေ့ဦးကိုကေဆဲနိုင်ခဲ့ကြအောင်အိန္ဒိယနိုင်ငံဆိုင်ရာမြန်မာတယုံကတရင်ထုတ်ပြန်ခဲ့ပါရနိုင်ငံဖြတ်ကျော်ရာဇဝဲခိုင်းတွင်ရလုံရမယ်ဆိုပြီးလိမ့်လဲချင်းခင်ရကမြန်မာနိုင်ငံကိုရရှိခဲ့တဲ့အိန္ဒိယနိုင်ငံသားရှေ့ဦးကိုကေဆဲပြီးနေရက်ကိုပြန်ပို့ခဲ့ကြအောင်၎င်းတို့ဟာရန်ကုန်မြို့ကနေကိုလ်ကတားမြို့ကိုထွက်ခွာခဲ့ပြီးတပ်ဆိုင်ရာဒေတာအသေးသေးကိုဆက်လက်တွားရောက်ကြမှာဖြစ်ကြအောင် အိန္ဒိယနိုင်ငံသားများမြန်မာတန်ယုံကထုတ်ပြန်ပါရယ်အိန္ဒိယနိုင်ငံသားတွေလွန်မြောက်ဖို့ကူညီပေးကြတဲ့မြန်မာအာဏာပိုင်တွေနဲ့တရားစက်တွေဆောင်ရွက်ပေးသူတွေကိုလည်းအလေးထားအသိအမှတ်ပြုကြောင်းလတ်ရှိအချိန်အထိအိန္ဒိယနိုင်ငံသား315ဦးကျော်ကိုပြန်လည်နေထိုင်ခဲ့ပြီးကြံရှိနေတဲ့အိန္ဒိယနိုင်ငံသားတွေကိုလည်းဆက်လက်ကယ်ဆယ်ဖို့ကြိုးစားနေပြီးတစ်ဖက်မှာလည်းနိုင်ငံဖြတ်ကျော်ရာဇဝတ်ကိုင်းတွေရဲ့အလௌရမြေဆိုတဲ့ကံလန့်ချက်မှာတားကောင်းမဖြစ်စေဖို့အကြံပြုကြောင်းအိန္ဒိယနိုင်ငံသားများမြန်မာတန်ယုံကထုတ်ပြန်ခဲ့ပါရယ်